ဒီတယောက်ကတဘာဝအဖြစ်တစ်နှစ်မှာ6ခါ7ခါတည်တည်နာစီကြောင်စုဖြစ်နိုင်တယ်ပေါ့နော်တနည်းအားဖြင့်တလာဝဲနှစ်လတစ်ခါဖြစ်နိုင်တယ်ပေါ့ဒီတလာဝဲနှစ်လတစ်ခါဖြစ်တယ်ဆိုတာလဲဟိုပုံမှန်ကွဲသွားတာမဟုတ်ဘူးအဲ့တော့မိုးရွှမ်းဆောင်းတို့မှာဒီလိုပဲခဏခဏပြန်ပြီးတော့ဟို different types of virus တွေပေါ့နိဘုံမျိုးမျိုးနဲ့ပြန်ဖြစ်တာတွေရှိပါတယ်ရေဝူရအဖြစ်တော့ဒီနာစီကြောင်စုမှာပေးတဲ့ကြောင်စုပျောက်စေးရတော့ကျွန်တော်က symptomatic treatment လို့ခေါ်တဲ့ဟိုလက္ခဏာကိုတက်တာတွေပေါ့မနာစီးတာကိုတက်တာတွေလည်းဗာမီတင်လို့ဆင်းမျိုးပါတယ်တော့ချောင်းဆိုးရင်တချို့ချောင်းဆိုးပျောက်စေးမှာတော့အမိုင်းဟိုအမိုနီယံကလိုရိုက်တို့ပါတော့ဒီတလိပ်ကိုထွက်စေတဲ့ဆေးပေါ့ချောင်းကြောက်ကိုဆိုးတဲ့အခါကျရင်တော့ကျွန်တော်ဒက်ဆိုမီသိုဖန်လို့ပါတယ်ချောင်းကြောက်ကိုဖိနေတဲ့ဆေးတွေအဲ့လိုပေးပါဒါမှမဟုတ်ကျွန်တော်တို့ဒီဘေဘီကော့ဖ်လို့ဆင်းမ
ီမိမိကိုယ်တိုင်ဝယ်ပြီးတော့သုံးလို့ရတဲ့ဆေးတွေဖြစ်ပါတယ်ဒီဆေးတွေမှာတော့တိတ်ပြီးတော့ဟိုပြင်းထန်တဲ့ side effect မရှိပါဘူးမိမိသဘောနဲ့လည်းပြန်သုံးလို့ရပါမှဒီကောဂျင်လိုဆေးမျိုးတွေဆိုလည်းသုံးလို့ရတယ်ပေါ့နော်ဒါပေမဲ့တချို့ဆေးတွေကြာလို့ရှင်တော့ဥမာဟို prescription only medicine ဆိုတာရှိပါတယ်ဒါဆရာဝန်ညွှန်ကြားမှတောက်ရမယ့်ဆေးတွေပေါ့နော်သူသင်ပိုးသတ်ဆေးတွေတို့နောက်ပြီးတော့တချို့အဲဒီdexamethasone ပါတဲ့ဆေးတွေလိုပါလို့ဆိုလို့ရှိရင်ဆရာဝန်ညွှန်ကြားမှတောက်ရတာရှိပါတယ်အဲ့ဒါမျိုးဆိုရင်တော့ဆရာဝန်ညွှန်ကြားမှပဲတောက်ဖို့ကောင်းပါတယ်ကြံတဲ့ဒီအေမီနာစီချောင်းစုပ်ပျောက်ဆေးပါရင်ကိုယ့်ဘာကိုတောက်တာအန္တရာယ်မရှိပါဘူး Cfarm caring for well being